남의 တဲ့ကာလအတွက်ရန်ကုန်စည်ယုံကြီးရဲ့အရေးပေါ်ဌာနမှာဝန်ထမ်းအင်အားကို23နီးပါးတာဝန်ချထားမှဖြစ်ပြီးအရေးအတွက်ဟာတရက်ကိုဝန်ထမ်းတရာကနေတရ50ကြာတာဝန်ချသွားမယ်လို့ရန်ကုန်ပြည်သူစည်ယုံကြီးရဲ့ CEO ဒေါက်တာခင်သိန်းကြီးမြင့်ကပြောပါရယ်အရေးပေါ်ဌာနနဲ့ဆက်ဆက်ဌာနတွေဖြစ်တဲ့အရိုးရောဂါဌာနခွဲစိတ်စောင့်ကြည့်ကုသဌာနဓမ္မနဲ့တခွဲဌာနတွေမှာလည်းဝန်ထမ်းအင်အားကိုလုံလောက်
ုံဆောင်နေတယ်လို့ရန်ကုန်ပြည်သူ့စေယုံကြီးရဲ့စေယုံအုပ်ဒေါက်တာခင်သိန်းကြီးမြင့်ကပြောပါရယ်စေဝါပစ္စည်းကရိယာအနေနဲ့ကကြတော့လေအဲကျမတို့ဒီမနစ်ကဒီအခြေအနေပေါ်မူတည်ပြီးတော့သုံးသပ်ပြီးတော့ပေါ့နော်အဲလုံမဲ့ဆေးတွေပေါ့နော်ဟိုဒီငါပြောတဲ့ဒီတကြံကာလအတွက်ကိုခံမှန်းပြီးတော့ပေါ့နော်စည်ရင်းတွေတွက်ချက်ပြီးတော့အခုချက်ဆပြီးတော့တနာပြုဆရာမကြီးကြီးရတော့စုဆောင်နေပါပြီပေါ့နော်အဲကကြတော့ဒီလာကုန်ဆိုရင်တော့ဒီစေဝါပစ္စည်းကရိယာဟိုစတုမင်းကျမတို့ရဲ့ဒီခုနအရေးပေါ်ဌာနမှာထားရှိတဲ့စတုမှာထားရှိတဲ့ဟာတော့လုံလောက်မှုရှိသွားမှာပဲပေါ့အဆင်ပြေပါမယ်ပေါ့နော်နောက်ပြီးတော့ဒီဝန်ထမ်းအနေနဲ့ဆိုရင်တော့ကျမတို့ကဟိုဒီ2056တည်းရပဲဒီလိုပဲစလာပါဘောเนาะဆိုတော့နှစ်ဆနီးပါဘောနှစ်ဆနီးပါဆိုတဲ့နေရာမှာကျမတို့ကဒီခုနပြောတဲ့အရေးပေါ်လူနာတွေရောက်လာလို့ရှိပထမဆုံးတွေ့ရတဲ့ဒီအရေးပေါ်เนาะဒီလက်ထောက်ဆရာောင်းကြီးတာဝန်ချတာပါတယ်ဆိုတော့အရေးပေါ်လက်ထောက်ဆရာောင်းကြီးဆိုလဲဒီပုံမှန်6ယောက်မျိုးချတာလို့ရှိရင်16ယောက်မျိုးပေါ့เนาะအဲ့ဒီမျိုးတွေရောကျမတို့နှစ်ဆချလေးရှိပါမနစ်ကတကြံတွင်းကာလမှာရန်ကုန်စည်ယုံကြီးအရေးပေါ်ဌာနကိုရောက်ရှိလာတဲ့လူနာအရေးအတွက်892ဦးရှိပြီးဒီအရေးအတွက်ဟာ2016ခုနှစ်လူနာအရေးအတွက်ထက်200နီးပါးလျော့နေသွားတယ်လို့သိရပါဗျ။ရင်တိုက်မှုကြောင့်ရောက်လာတဲ့လူနာဦးရေဟာ340ဝန်းကျင်ရှိပြီးခိုင်ရန်ဖြစ်ပွားမှုကြောင့်ရောက်ရှိလာတဲ့လူနာဦးရေကတော့130ဝန်းကျင်ရှိပြီးအသေးအပြောက်နှုန်းကတော့10ခန်းအောက်သာရှိတယ်လို့သိရပါဗျ။အရေးပေါ်ဌာနကိုပုံမှန်ဝင်ရောက်တဲ့လူနာဦးရေဟာပြင်ပလူနာတွေအပါအဝင်ပြင်မြလူနာ400ကနေ900ကျားရှိပြီးဒီလိုရောက်လာတဲ့လူနာတွေထဲမှာအနည်းဆုံးလူနာ250ဝန်းကျင်လောက်ကစေယုံတက်ရောက်ကူတာရတဲ့လူနာတွေဖြစ်တယ်လို့သိရပါဗျ။